Okay, ada diau, ini muda, pasu panak. Di pasu di cakap tong ni tetap tetap ni, no? Kuro, pasu mah, nenek dia meh hari itu kuro jalan. Eh, balai itu perahu sih, kuna ka. Perahu dia itu kena, no? Perahu dia ni lu, pas perahu dia tu, perahu dia tu lah ka, kuna ka, sama ni, tu perahu sana ni cakap ni mah, pasu aje, tua sih jalan. Kalau di mana listen lawan mereka, apa? Telefon mana yang di mana listen lawan ni? Indah saya on eh, cakap ni, pet ni, pet you ni, apa? Terus di mana sound ni dia hasi? Terus ber logo host IMB mah pop belau eh, A zero mah, mana ni? Di kau apa? Di kau di browser dia, mana ni? Bila tu browser aja lor, ayuh tahu mana pelat habis dia, mana pelat dia ni? Mana pelat dia balu apa? Tu browser mah, pelat om eh, ayuh tahu mana lor? Yo, main terus di awal semua nawa setting lah sih. Nawa setting ni mah, tawam yang haga menu browser configuration. Tahu tawam le? Sih. Main 27.0.0.1 ni. Bawa? Sih. Ezio, Ezio. Okey. Ayo tawam eh. No browser for bawa laptop, no? Yo, okey, browser jah. Di dekah tu. Di mana? Kena kat PHP file tu, pilih jo, tenai macam ni, pilih web macam ni jo, di browser dia yang pem. Di mana? Tawa si tua mah. Jo, lebih jo ni, di mana internet lupa, web lagi. Web lagi di mana pilihan lu ya? Apa pilihan mana jo? Tua di mana lepas habis dah? Apa pilihan mana? File ni tu, JPG tu, PHP pilihan ni, yang awak mahu jo ni mah, mahu lah. Elo elo elo, apa pilihan mana? PHP, bahwa pilih internet melalui dok top ni. Cuma top mana yang apa lagi? Apa dah? Lalu ada PHP. Cuma bahwa lalu dok internet melalui dok, no? Esu, jalan ni. Esu jalan bisu mana? Si kang wu ni baru lalu macam lu browser. Cuma ayah nampak ada dua tong ni, no? Isi tu dia, no? Anu di mana? Mana ni? Di ni ada mana? Email yang location siapa? Di mana email? Email. Email macam hold up, bong liat bong ni macam hold. Jadi macam copy email location tu dia. Kalau lu macam apa? Ya ni, siapa? Apa dah? Hello eh, hello eh tu, PHP. Mana? Pelan jalan luar ni lah, cik. Kau new tu ha, lu tu yang mahal lah. Di mana ni lah, no? Pung pihak ni dia kaji lu sih. Lu ni apa sih? Di mana tu pihak ni? Emi lokasi ni ha. Dua dua IB yang luar ni ni, dua IB mahal tak, betul tak? Warna tu warna tu favorit tu dua. Kau dua pihak ni ni. Kalau dua IB yang cina mah, mah, apa sih mah? Nanti pelan jalan tu lah, tu ni ni mana ni? Nanti mau apa sih? Masih ada apa ada apa? Komen belum ya? Baik, ada komen belum lepas aku? Sempat komen belum ya? Lulu lulu macam ni macam ni lulu komen belum? Tahu kan tu? Kuah apa lepas tu? Tidak, penting. Penting lo cilek macam ini, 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 sedar lah. Ini, sempat, nama yang sempat. Kuah apa lepas tu? Kanai bahasa, jenis kanai bahasa, pilih di bawah Juban Du sama, Juban Du tong sahaja, jenis Juban Du, kalau wah, aisyah itu bawa dah, akidah cari bawa, jual sahaja, kalau buat aisyah, soalnya dah tu level, tu tu data, kalau jenis aku mah, so web juga bayar, tu tu data so web apa yang juga, belum hot, belum hot itu amian dong saja lah so, macam, tolong. Ada dua buat dua, balu apa macam tu, no? Private escalation law, no? Private escalation sura, tapi apa balas so, through data sura juga bawa ni, tapi yang law, through juga tapi yang law, window macam ni, aku cila, aku apa ni cila, window sama dua, juga sura juga, apa ni semua balas, administrator, ada tak? System, system juga, administrator tapi apa ni system juga, ada law ada hasil, no? Ada law dia hau jero. Private escalation lu korang, ada amit ini asal ni, kubi orang ni yang luka, kalau
init n window ဒီ workshop လေးရတော့အဆင်ပြေတယ်ဟေ့လားအဲ့ဒါလေးနဲ့နောက်ပိုင်းရအသင်မယ်ခုတော့မလုပ်တော့เนาะအဲဆိုတော့ဒီဟာတိတက်အမြင့်ဆုံးအချက်ကိုရအောင်လုပ်တဲ့တိတက်အဲ့ဒါ maintain နဲ့ asset မှာပါမယ်ဘတော်တွေပါထည့်ခြင်းသူကထည့်ခဲ့ရပါအဲ့တော့ဘယ်နေရာကိုရောက်နေလဲ partition pwd varwd html upload ဆိုတဲ့နေရာမှာရောက်နေတယ်ဘောပေါ့လားအဲ့တော့ကြည့်လို့မရတဲ့ဟာရှိရကွာဥပမာ root ဆိုတာကြည့်လို့ရတာရှိတယ် cat etc pswd ဒါဆိုရင်တာမန် user ကြည့်လို့ရတယ် user file password file root လို့ဟုတ်လား d user တာဖြစ်တာအမြင့်ဆုံး user ပဲ uid 0အဲ့တော့ဒီ user တာဖြစ်ခဲ့မယ်ဆိုရင်ဘာဖြစ်လဲဆိုတော့အရာတော့လုံးလို့ရတယ်အဲအဲ့တော့ carbon track ကအဲ့ဒီအဆင့်ကိုလုံးမပို့ပြီးတော့အဆင့်ပြီဖြတ်ဖို့ permission မရှိဘူးဆိုရင် log တွေတွေ့ပြီးမဖြတ်လို့ရတာမရဘူးလေဟုတ်တယ်မလား apache server ကွာဒီက apache server နော် apache server မှာဆိုရင် apache log ပုံမှာသိမ့်လေဆိုရဟာမျိုးရှိအဲ့တော့ b ls ls ကလစ် b ရာလူလူဒီအောင်မှာဖိုင်ထားတာမဟုတ်ဘူးလားခုန wifi ဖိုင်တဲ့ဒီဒီ website နဲ့ပတ်သက်တဲ့ဖိုင်တွေဒီအောင်မှာရှိတယ်အဲ့လိုမျိုးအကုန်လုံးတို့ပါဖြစ်နေရတယ်အဲ့တော့ log တွေရောမရှိနိုင်ဘူးလားရှိတယ်အဲ့ဒီ log တွေက root ဒီမှာပေါ်နေပါအဲ့တော့ apache မသိရင်ဘာလုပ်လို့ရလဲဒီရှိတယ်လွတ်တာမြန်တော့လွတ်ရပါလိမ့်မယ်မမီးတဲ့လူရတယ် apache log လို့ပြီးဆိုဖြစ်နေရတယ်ဒီမပြောလိမ့်မယ်။မပြောလဲဆိုတော့ဒီနေရာမှာရှိတယ်တဲ့ TDC အကွန်ဖစ်ဖိုင်လေးနော်ဒီမှာထားရမြားတယ် VR log HTTP asset log ဟုတ်လားထားတဲ့နေရာအဲ့တော့တို့အဲ့ဒါကိုကြည့်မယ်ဆိုတော့တို့အဲ့ဒါရှိမရှိ ls VR log ကြည့်လိုက်မယ် Apache asset log တွေ့လားဒီမှာ Apache 2တော့တွေ့တယ်အဲ့ folder ထဲမှာဖြစ်နိုင်တယ်ရှိနိုင်တယ် VR logပါကြီး2ရှိမသိတာအောင်เนาะအဲ့တော့ဒီမှာ log တွေရှိမယ် mysql log တို့ sys log တို့တွေ့လားအဲ့ log တွေပြင်ဖြတ်တာမျိုးတွေပါလေလုပ်တဲ့ဟာကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ covering track ဟောပါအဲ့ဒါ again ဒီဟာရဲ့ face အတိုင်းတော့ကိုင်းဒီဆက်ကိုရနေတယ်ဒီဆက်ကိုတိတော့မတိဘူးဒီမှာ root တွေပါ runner ဘာမှမတိဘူးခုဒီမှာအကုန်လုံးဘာလုပ်လို့ရနေတယ်နော်ဘယ်လောက်လဲ have config အဲ့လေမကဗျာဝန်ထမ်းပြောပါစေရောပရိယနာဒီကိုတို့ရဲ့ဒီဟာမျိုးပဲဖြစ်တဲ့အတွက်တို့ဒီဟာနဲ့ပတ်သက်ပြီးတော့တို့သိသွားတဲ့အချက်ရှိတကယ်ရလို့ရှိရင်တို့ဒီစက်ကြီးကိုသုံးဖို့ G1 ရတာမဟုတ်ဘူးပထမဦးဆုံးဘာပဲရ share လို့ခေါ်တယ် command ပဲရိုက်လို့ရတာအဲ့တော့တို့ဘာသင်ဖို့လို့လဲ command line ရဖို့မလိုဘူးလားစာပါ Windows စာပါဆိုရင်ပါလောက်အောင် Windows command ပြရမယ်။ Windows စာလောက်တော့ Windows ပြရမယ်။အဲ့တော့သင်ပေးဖို့လိုမယ်ရှင်နေ။နော်။မလိုလဲပြန်သာမရှိမတင်ကျင်လဲပြန်သာမရှိဘူး။ command line ဆိုပြီးတော့နော်။ len linux command line ပြပြအဲ့လိုရှားလိုက်။ဒါပါဖြစ်မယ်ဆိုတော့ remove ကြည့်လို့ရတယ်ဟုတ်တယ်မလား။ဒါပေမဲ့ဒီ dialog ကအဆင်ပြေတယ်เนาะလိုက်ရကြည့်ဦးမယ်ဘာမှမခက်ဘူးသိလားဒီမှာပြောထားတယ်လေအဲနည်းနည်းသဲ share အကြောင်းအရင်ပြောပြမယ်ဆိုတော့ share ဆိုတော့ဘာလဲလို့မတို့အကုန်လုံးလက်ဖတ်မယ်ရတော့ဖတ်ပေါ့เนาะအာပြီးရင်အဲ့ဒါလေးလည်းဆက်ကြည့်လိုက်ပါဒီလိုရတဲ့ command တော့ဘောင်းဆိုဘယ်လိုပြောတယ်လို့မတို့အကုန်ပါမယ်เนาะခုဘက်ကလို့လက်ရတယ်သင်ရတော့လည်းကြာနေလိမ့်မယ်ဟိုရောက်တော့မှမဟုတ်ဘူးအဲ့ဆင်ပြပါမဟုတ်ဘူးလားဆိုရင် hacking ဆိုတာတော့မဟုတ်ဘူးတို့လူမှပဲလိုက်ရှာလိုက်တော့เนาะဒီ class မှာပေါ့လောက်တာများသွားရတော့ဖြစ်သွားမှာရသွားမှာကြီးပဲเนาะအဲ့ဒါပုံမနေနဲ့တော့ရသွားခြင်းတော့ရှင်းတယ်သင်္ကန်းလေးပါတော့ခဏထားထားလိုက်အောင်အဲ့ဒီဟာယူတင်လိုက် browser တင်လိုက်ပြီးရင်ကိုယ်က install ဘယ်လိုလုပ်ရလဲသိလားမသိဘူးလေဒါပေမဲ့ဒီဆက်ကိုသုံးနေပြီ window မဟုတ်တော့ဘူးနည်းနည်းဖြစ်နေရဆိုရင်ကွာဒါဟိုပဲသုံးရတော့မှဖြစ်တယ် browser လေးကရောက်နေခဲ့မှာဆိုဘာလို့လဲရှာလို့ရတယ်ဒီကဲမှာရှာလို့ရတယ်ဟုတ်တယ်မလားအဲ့တော့
လိုမျိုးနဲ့ပဲတက်လာလေးလာရင်ဒီရတော့ရှင်းတယ်เนาะတော့တက်ခဲ့တော့မဟုတ်ဘူးဒီတိုင်းပဲဟိုတင်လိုက်တယ်အတိုင်းဒီပတ်တယ်ဒီမှာဖုန်းတော့ဘလို့တင်ရမှာမသိဘူးအဲဟိုဘကကိုရှင်းသွားတာအဲ့ဒါဆိုတော့ရှင်းတော့ကြာတယ်เนาะတင်းတင်းတက်တက်မြင်တယ်ဒါလေးပဲတင်းတင်းတက်တာမကောင်းကောင်းလည်းတော့မဟုတ်တင်းတင်းတက်မြင်ပဲဘာလို့သူဂျုံပြီးသားပြအတွေ့ဂျုံတွေကတော့ကိုယ်သိပြရတယ်မတက်လို့ဖြစ်လာဆိုခုနကလုံးလိုက်လို့ဖြစ်ဘူးလားဖြစ်တယ်အဲအဲ့ဒါရှင်းရှင်းလေးတင်းတင်းတက်မလို့เนาะအဲ့တော့โอเคပေါ့ရရတော့ပြရအောင်ရရဆိုရင်နားလည်ပြီးဆိုရင်တို့သွားမဲ့နေရာကဒီနေရာဆိုမှတ်ထားလေတို့ကဒီလိုမျိုးဟာမျိုးတွေကိုကိုယ့်ဘာကိုရှာတဲ့နည်းလေးတွေမျိုးတွေဘာကြောင့်ဖြစ်တယ်ဆိုတဲ့ဟာလေးတဲ့လားဒီလိုသွားဒီလိုဟတ်တဲ့နည်းဟုတ်အဲ့ဒါကိုပြောပြကြည့်လေနော်ရပြီလား